Okay, ဒီနှုတ်ကပတ်တော်ခိုင်မဲနှုတ်ကပတ်တော်ရေကောင်းစဉ်က divine timing and his assignment ဘုရားခင်ကြီးအချိန်ခါနဲ့သူပေးအပ်တော်တာဝန်အချိန်ဆိုတာပြန်ယူလို့မရအောင်နောက်ပြန်ရွှေ့လို့မရအောင်เนาะကျွန်တော်တို့အာယောရှုလက်ထက်မှာတစ်ချိန်เนาะပြီးတော့ဟေစကိမင်းကြီးလက်ထက်မှာတစ်ချိန်နေကမောက်ကမောက်ဖြစ်ခဲ့ဘူးတယ်ဒါပေမဲ့အချိန်တိုင်းမှာဘုရားခင်ကနေကိုเนาะအမြဲတမ်းရက်ခိုင်းတာရှေ့ကိုရွှေ့ခိုင်းနောက်ကိုရွှေ့ခိုင်းမလို့ပဲပုံမှန်သွားနေတာကျွန်တော်တို့အဲဒါကြောင့်လေအေဖက်အော်ရာဇာတဲမှာအချိန်တိုင်းကိုရွေးနှုတ်ခိုင်းတာအရန်တော်တဲ့သူအရန်ချမ်းသာတဲ့လူအရန်အောင်မြင်တဲ့လူကိုတနေ့ကို25နာရီမပေးထားဘူးအတူတူပဲကျွန်တော်တို့เนาะပြောပါအောင်အတူတူပဲလို့24တယောက်ကို24နာရီရတဲ့အထဲမှာမှသူတို့ကအဲ့ဒီ24နာရီကိုရွေးနှုတ်ရတာအိတ်တဲ့နီးနဲ့ရွေးနှုတ်တဲ့လူကအေးဝမယ်เนาะဂျလန်ဂျလန်နဲ့ရွေးနှုတ်တဲ့လူကတော်လေးတော့နေရာဆုံရောက်မှာပေါ့နော်ဒါပေမဲ့အလုပ်စူးစမ်းပြီးတော့မှတကယ်အပတ်တကုတ်နော်စူးစမ်းမယ်ဆိုရင်တကယ်လို့ဒါစင်ကူရောက်ကစားကြတဲ့အတင်းတေးဥစကတလုံးတလုံးနော်တက်မယ်ဆိုရင်လေ့လာမယ်ဆိုအခုချိန်ဒီအီတီအန်အီတီအန်ဖြစ်နေမှာမဟုတ်နော်ကျွန်တော်တို့ဟန်တော့ဟန်တော့တော့ပြောလို့ရမှာပေါ့နော်တခါလာလဲဝါဘူးချစ်တောက်ပဲကျွန်တော်တို့ဒါခါလာချင်းနီကြံဝိုင်းကြီးမှအီတီအန်အီတီအန်အဲ့ဒါလေးပဲအသေးတင်ထားတာ15နှစ်လဲအီတီအန်တင်ပဲနော်ပြောချင်တာတေယောစကားတက်မှလူရဝင်တယ်လို့ကျွန်တော်မဆိုလို့ပြောချင်တာဘယ်ပညာမဆိုဘယ်ရမဆိုအချိန်ပေးရတယ်ဒီနေ့နှုတ်ကပတ်တော်ခံယူတဲ့အချိန်မှာလည်းအချိန်ယူပြီးတော့နိုင်ဝက်လောက်ချိန်ပေးတာပဲဒါပေမဲ့တပွားလုံးပြောင်းလဲသွားမှာဖြစ်တယ်ဟာလေလုယာအဲ့တော့အချိန်နဲ့ပတ်သက်လို့ပြောစရာအများကြီးရှိပေမဲ့ဒီနေ့မှာကျွန်တော်တို့ခံယူမယ့်နှုတ်ကပတ်တော်ကတော့ divine timing လူတွေတတ်မှတ်တဲ့အချိန်မဟုတ်ဘဲဖခင်ရဲ့ timing ရယ်ဖခင်ခိုင်းစေချက် assignment ဒီနှစ်ခုကိုကျွန်တော်လေ့လာမှာဖြစ်တယ်ဓမ္မရာဇဝတ်တတိယစာဆောင်ခန်းကြီး78အငယ်1ကနေ3မှာကာလအင်တန်ကြာ၍3နှစ်စေသောခါပြောကြည့်ပါအောင်3နှစ်စေသောခါကျွန်တော်တို့စောင့်နေတဲ့ကာလကတစ်နှစ်ဖြစ်ဖြစ်နှစ်နှစ်ဖြစ်ဖြစ်3နှစ်ဖြစ်ဖြစ်ဒါပေမဲ့ပြောချင်တာကသူ့ရဲ့စောင့်ဆိုင်တဲ့ကာလပြည့်စုံသွားတဲ့အချိန်အဲ့ဒါအချိန်စေသောချိန်ဖြစ်တယ်ဟာလေလုယာကျွန်တော်တို့ကကိုတော့ကြာနေပြီနော်ကြာပါတယ်အင်တန်ကာလကြာပါတယ်ဒါပေမဲ့3နှစ်မစေသေးလို့ကျွန်တော်တို့မရသေးတာဖြစ်နေတယ်ကာလအချိန်မပြည့်သေးလို့ကျွန်တော်တို့မရနိုင်သေးတာလည်းဖြစ်နိုင်တယ်ဟုတ်ပြီဆက်ဖက်မယ်အေလိယထံသို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်ကသင်သည်အာဟတ်မင်းတန်တို့တွား၍ကိုကိုပြလော့ငါသည်လည်းမြေပေါ်မှာမိုးရွာစေမည်ဟုမိန့်တော်မူသည့်အတိုင်းဆက်ဖက်ရအောင်အေလိယသည်အာဟတ်မင်းကကိုကိုပြရန်တော့ငါတွား၏ထိုအခါရှမာရိမြို့၌ပြင်းစွာသောအစာဟာရခေါင်းပါခြင်းပေးရှိ၍အာဟတ်မင်းသည်နန်းတော်အုပ်ဩဘဒီကိုခေါ်၍သူဩဘဒီသည်ထာဝရဘုရားကိုအလွန်ယုံကြည်တော်သူဖြစ်၏နောက်တစ်စလိုက်မှာဗာတွေ့ရတယ်ဆိုတော့ဒီနေ့အတွက်ကျွန်တော်တို့အဓိက highlight လုပ်မယ့်အရာလေးတွေကကာလအင်တန်ကြာတယ်ဆိုပေမဲ့ဘုရားရဲ့အချိန်တတ်မှတ်ထားတဲ့ကာလမစိတ်သေးလို့စောင့်နေရတာဖြစ်တယ်ဒီနေ့ကျွန်တော်နေမိတ်ဆွေစိတ်ရှည်ရအောင်တီးခံရအောင်တပင့်လေစောင့်ဆန်းရတဲ့အချိန်ကြာတော့လည်းပဲသူ့ချိန်ရောက်လာတဲ့ခါမှာတော့တမဟုတ်ချင်းအလုံးလုံးနေတော့ဘုရားဖြစ်ပါတယ်ကာလအင်တန်ကြာတဲ့3နှစ်စေတဲ့ခါမှာ3နှစ်ကြာတော့ခါအေလိယထံတို့ထာဝရဘုရားနှုတ်ကပတ်တော်ရောက်လာတယ်။အဲ့တော့ဘာကိုပြောချင်လဲဆိုတော့ဘုရားရဲ့အချိန်စေပေမဲ့အတန်မကြာဘူးဆိုရင်လည်းတိပယ်မရှိပြန်ဘူး။စောင့်နေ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 သရိုသားအော်ဟစ်ပြီးတော့ကြွေးကြော်ပြီးလာပြီးဟေးဆိုတဲ့ချိန်မှာအဲ့မှာအရင်အတင်းမဖြစ်ဘူး။ဆိုတော့ကျွန်တော်တို့အဲ့ဒါလည်းပဲမိုက်မဲသောပညာရှိမိုက်မဲသောသရိုသမီး၅ယောက်လို့မရှိဖို့တိတ်ရေးကြည့်တယ်။စောင့်တော့စောင့်နေတယ်ဒါပေမဲ့နှုတ်ကပတ်တော်ရောက်တဲ့ခါမှာအစင်တင်မဖြစ်ဘူးကျွန်တော်တို့က။နောက်ကတော့ရောက်တဲ့ခါမှာကျွန်တော်တို့မှာလှုပ်ဆောင်တဲ့အရာ assignment ရောက်လာတဲ့ခါမှာကျွန်တော်တို့မှာအစင်သင့်အရန်သင့်ရှိမနေဘူးဒီလိုမဟုတ်ပဲအေလိယလိုစောင့်ဆိုင်တဲ့ကာလသူအဲ့ဒီမုတ်ဆိုးမအိမ်မှာနေတဲ့ခါမှာနေ့တိုင်းဘာမှလည်းတိတ်လှုပ်စရာရှိမှာမဟုတ်နော်ရှားလိုက်သူများတွေကဒုက္ခရောက်နေသူတို့ကမုံအုံးညက်တဲကနော်မုံထဲကအုံးညက်ကမကုန်းနော်အဲ့တော့စီကမခန်းတော့အသာလေးပဲမုံလေးစားပြီးတော့မှဖခင်ကိုကိုကွယ်ချီးမွမ်းဒီလိုပဲနေနေတာဆိုစားလိုက်တောက်လိုက်ပဲအေလိယတက်တာတော်တော်ကောင်းနော်ဒီရီသမ်ပေးအောင်မအေးလိုက်စားလိုက်နော်ဂူထဲမှာအေးလိုက်စားလိုက်ပဲသူကဖះနဲ့သွားလာတဲ့ခါမှာကျွန်တော်တို့ဖះကိုသာစိတ်ချပြီးဖះတိုင်မင်းနဲ့သွားတယ်ဆိုရင်ကျွန်တော်တို့ပင်ပန်းလွန်ချင်းဆိုတာအေးဒီဥယင်ထဲမှာနော်ကျိန်ချင်းအမင်လာရောက်လာတဲ့ခါမှာနဖူးကချွေခြေမကြတဲ့ဒီပင်ပန်းဆိုတာလှုပ်လှုပ်ရတာဖြစ်တယ်အချို့ဒါကြောင့်မလို့ကျွန်တော်တို့ဒီလောကမှာအလုပ်လုပ်ရပေမဲ့အရင်ကြီးပင်ပန်းစရာမလိုဘူးဆိုတာဖះရဲ့မျက်နှာသာကြောင့်ဖြစ်တယ်အာမင်ရှင်ပေါလုကအလုပ်မလုပ်ရင်ထမင်းမကျွေးနဲ့တဲ့ဒါကြောင့်အလုပ်လုပ်ဖို့တော့လိုပါတယ်လှုပ်ကြပါဒါပေမဲ့ပြောချင်တာက productivity လို့ခေါ်တဲ့အလုပ်ချိန်နည်းနည်းဝင်ဝင်များများအလုပ်နည်းနည်းလုပ်ပေမဲ့များများအောင်မြင်တာနည်းနည်းစိုက်ပေမဲ့များများဖြစ်ထွန်းတာ hallelujah အဲ့ဒါကကြတော့ကျွန်တော်တို့ဝင်နဲ့ဝယ်လို့မရတဲ့ဖခင်ရဲ့မျက်နှာသာဖြစ်ပါတယ် okay နှုတ်ကပတ်တော်ရောက်လာတဲ့ခါမှာအဟမင်းထံသွား၍ကိုကိုပြလောလောက်ရတဲ့လူကြီးကအသက်ဆွန့်ဆံပြားကြီးနော်အဟကသူ့ကိုတတ်ချင်လို့ရှာနေတဲ့သူ
ဲ့တော့သူ့ကိုဘယ်လောက်တောင်ရှာလဲဆိုတော့ဘမရှိလဲလို့စုံစမ်းတဲ့ခါမှာတနေရာဆိုရင်အဲ့ဒီမြို့မှာရှိတယ်လို့ကြားတာနဲ့သူတို့လိုက်ရှာတာအေလိယားကိုဝိညာဉ်တော်ကဝုံးစုံခေါ်တခြားနေရာခေါ်သွားပြန်တော့အဲ့ဒီတမျိုးလုံးကိုရှင်မင်းကကြိမ်တာနော်မင်းတို့တွေနော်အေလိယားဒီမှာရှိရငါ့ကိုမပြောကြဘူးဒီမှာဘယ်မှာပုံထားလဲဆိုတော့မှအဲ့ဒီမြို့ကိုပြဿနာရှာတာအာဟမင်းကအဲ့လောက်ထိအာဟမင်းကအေလိယားကိုအသေးရရရှင်ရရှာနေတာအဲ့ဒီလူရှေ့မှာမှစိုက်စိုက်မြက်မြက်ကိုကိုပြပါတဲ့လက်တွေ့သိမကြဘူးကြောက်စရာကြီးဒါမဲ့ဘုရားကပြောလဲမင်းဘက်ကလုတ်စရာရှိတာလုတ်ပါတဲ့ငါဘက်ကငါလုတ်စရာရှိတာလုတ်မယ်ဟာလေလုယာဘာလို့လဲညီမကြည့်လိုက်တင်းသီးတင်းကလောက်အောင်မတင်းသီးတဲ့အေလိယားကိုတင်းကတော့အာဟာမင်းထံသွားပြီးကိုပြပါတဲ့ငါကတော့အမည်ပေါ်မှာမိုးရွာစေမယ်ဟာလေလုယာကျွန်တော်တို့ကမိုးရွာအောင်ကြီးကျယ်ဘာလို့မှဘလို့လို့လို့မိုးရွာမှာမဟုတ်ဘူးနော်လွန်ဆွဲလဲရွာရွာချင်းမှရွာမှာပဲဘလို့လို့လို့ရွာမှာမဟုတ်ဒါမဲ့လောက်အောင်မဖျားခိုင်းလာလို့ဖျားကသူ့မိုးသူ့ရွာသေးရွာသွင်းစေမှာဖြစ်တယ်ပြောကြည့်အောင်ကျွန်တော်တို့လုတ်စရာရှိတာလုတ်မယ်ဆိုရင်နော်ဖျားခင်ကဘာလို့မလဲသူလုတ်စရာရှိတာလုတ်မှာဖြစ်တယ်အာမင်အာဟာမင်းကိုတင်းသီးတဲ့အာဟာမင်းထံသွား၍ကိုကိုပြပါပါပေါင်းငါဒီလေညေပေါ်မှာမိုးရွာစေမီလက်ခုပ်တီးလက်တီးပြောအာမင်ကျွန်တော်တို့ဒီနီးပညာမထွန်းကားသိခင်တော့ဆိုရှင်ဒီကနေခလုတ်နှိပ်တာနဲ့ဟိုဘက်မှာတီဗီပွင့်မယ်ဆိုတာအဖိုးတွေဖွားတွေတပြောယုံမှာမဟုတ်ဘူးအဲဖြစ်နိုင်မှာမဟုတ်ပါဘူးမင်းတို့ကလည်းတောက်တီးတောက်တဲ့ဆိုစုမှာနော်အခုကကျတော့ဒီနေရာကနေဟိုအိမ်မှာရှိတဲ့နော်အာမီခလုတ်တွေကိုအပိတ်ဖွင့်လုပ်လို့ရတယ် iPad တွေနဲ့ဖုန်းတွေနဲ့ကျွန်တော်တို့ control လုပ်လို့ရတယ်။ဟို overseas ရောက်နေတဲ့အချိန်မှာကျွန်တော်တို့တခုခုဒီကနေနောက်ဆုံးဒီကားပါကင်မှာရှိတဲ့ကားဒီကနေကား stack လုပ်လို့ရတဲ့ကားတွေရှိရဲ့။နော်ကျွန်တော်မှမရှိသေးပေမဲ့ရှိရဲ့နော်ကျွန်တော်တို့ပတ်စံချမ်းသာတဲ့လူတွေကားအကောင်းစားတွေလက်ရဝဲတဲ့လူတွေအဲသူအထူးသဖြင့်စီးနင်းကြတဲ့အချိန်မှာဆိုသူတို့ကမနေ့ရုံးမသွားခင်မှာကား set ကိုရေနိုးထားလိုက်တာ။ coffee တောက်နေတဲ့အချိန်မှာဒီကနေတခါတည်းဟိုမှာ set နိုးထားတယ် coffee တောက်နေတယ်ဆိုတော့သူက engine က ready ဖြစ်နေပြီပြီးတဲ့တခါတည်းသွားလိုက်အောင်ဆိုတော့ပြောချင်တာကအဝေးထင်းစနစ်နဲ့လှုပ်လို့ရတဲ့နီးပညာတွေမဖြစ်တွန်းခင်မှာကလေးကဘုရားကမင်းကဒီမှာကိုယ်ပြငါဟိုမှာမိုးရွာခိုင်းမယ်တဲ့ဘုရားကအဝေးထင်းစနစ်နဲ့ तू ကွန်ထရိုးနေတာဖြစ်ဒါလည်းလို့ရဒါကြောင့်ဘုရားကျွန်တော်တို့ဘက်ကလှုပ်ရမယ့်တာဝန်ကျေရအောင်ဘုရားဘက်ကတော့ဘယ်တော့မှတစ္ဆာမဲ့တဲ့ဘုရားမဟုတ် तू ကအမြဲတမ်းတာဝန်ကျေသောတစ္ဆာရှိသောဘုရားခင်ဖြစ်တယ်အာမင်မင်းကလှုပ်เสียရှိရလှုပ်ပါတယ်ငါကတော့မင်းကိုမိုးရွာစေမယ်တဲ့အာမင်အေလိယားကအဲ့မှာဘာလာရဲ့ prophet တွေကိုဖမ်းဆီးပြီးတော့တယောက်မှမလွတ်စေနဲ့လို့စီရင်တဲ့အတိုင်းမနေ့ကတရားဟောချက်မှာပြောခဲ့သလို450တော့မာယွန်းတဲ့ prophet တွေတဲ့မှန်ကန်တော့ဖခင်ရဲ့ prophet Elijah တယောက်တည်းတပါးတည်းဖြစ်ပေမဲ့အစိုးမှကျွန်တော်တို့ဇလန်းတိပီတာဖြစ်တဲ့အတိုင်းမီးနဲ့ဖခင်ခင်ထင်ရှားတဲ့အခါဘာလ prophet တွေကိုသူကဖမ်းဆီးပြီးတော့ကွပ်မြစ်ခဲ့တယ်။အဲ့ဒီချိန်မှာမှ okay အဖြစ်ပြက်လေးကိုကျွန်တော်တို့ပြန်ပြီးတော့နှိမ့်ချုပ်ကြည့်မယ်ဆိုရင်ဖခင်ခင်ကအာဟဘင်စီကိုသူကိုထင်ပြခိုင်းတယ်။အဲ့တော့အဲ့လိုကိုထင်ပြခြင်းအဖြစ်သူတို့အပြန်လန်စကားပြောရင်းနဲ့အဲ့ဒီမှာဖခင်ခင်ကအေလိယားကပြောလို့ဆိုတော့ prophet တွေကိုခေါ်ခဲ့ငါတို့ရှင်ပြန်ပြီးတော့မီးကိုတောင်းခံရအောင်ရစ်ပူဇော်ရအောင်ဆိုပြီးတော့သူတို့အဲ့ဒီဇလန်းဖြစ်လာပြီးတော့နောက်ဆုံးမှာကောင်းကင်ကမီးဖျားစင်စီကမီးကျလာပြီးတော့အေလိယားကနိုင်သွားတယ်ပေါ့ဒီနေ့အဖြစ်နိုင်သွားတဲ့ခါမှာကွပ်မြက်ပြီးတော့သူအဲ့ချိန်မှာဗာပြောလို့ဆိုအေလိယားကမင်းကြီးဒီတဲ့စားတောက်ချင်းကတက်သွားပါလို့များစွာသောမိုးရွာမီအတန်ရှိသည်ဟုအာဟပ်အာပြောဆို၏တွေးချောက်တာတော့တွေးချောက်နေတာဒါပေမဲ့ကြည့်လိုက်ရင်တော့ခန်းချောက်နေတယ်ဒါပေမဲ့အေလိယားသူ့နားထဲမှာသူ့ရဲ့ဝိညာဉ်နားနဲ့မိုးချိန်တန်နေတော့ကြားနေတာအကဲကျွန်တော်တို့ခုညင်တက်နေအားလုံးညင်တက်နေတဲ့ချိန်မှာနားထဲမှာမိုးချိန်တန်နေကြားလို့ရှင်တော့မျက်စိနားနှာခေါင်းကိုသွားဆမ်းရမှာဘာလို့ဆိုတော့ပုံမှန်မဟုတ်ဘူးတူနော်ဘာလို့အားလုံးကညင်နေတာဒါမဲ့ကျွန်တော်တို့ဝิญဉ်နားထဲမှာမိုးတွေချိန်နေဟာလေလုယာအေလိယားလည်းအဲ့လိုပဲအာဟပ်ကကြည့်ရခါမှာအားလုံးကတွေးချောင်းနေဒါမဲ့သူကအေလိယားလုံးဝသူ့နားထဲမှာမိုးချိန်တန်နေရမ်းကြားနေတော့အာဟပ်ကစီမနေနေတော့အကုန်စားပစ်လိုက်တော့တဲ့မိုးရွာတော့မှာတဲ့တူထားတဲ့ရအောင်ကုန်းဆွဲလိုက်တော့တယ်ဘာလို့ဆိုတော့မိုးကကြီးစွာရွာမှာမိုးပြင်းစွာရွာမယ်တဲ့အတန်ရှိတယ်လို့ပြောတယ်ဟာလေလုယာအဲ့တော့အာဟမင်းကလည်းစားတော့ခြင်းကတက်သွားတယ်အေလိယားဒီကာရမေလတောင်ပေါ်တို့တည်၍မြေ၌ပြက်ဝက်လက်မျက်နှာကိုဒူးကြမှာဒါလျက်ဆုတောင်းတယ်တဲ့ဆိုတော့ဒီခါလေးမှာကျွန်တော်တို့ဘုရားရဲ့နာမ၌ကျွန်တော်ပရိုဖက်ပြုဝင်ခံလိုက်တဲ့ခါမှာပြီးပြီးရောလို့လို့မရအောင်အာဘုရားခင်ရာထူးတိုးစေမယ်လို့ဆုတောင်းရအောင်ဒါဝင်ခံခိုင်းတယ်ဆိုရင်ကျွန်တော်တို့မင်းပြောင်ပြောင်မဟုတ်ပဲအဲ့ဒီနှုတ်ကပတ်တော်ကိုကင်ဆယ်ပြီးတော့မှမရမချင်းကျွန်တော်ဆက်ဆူတောင်းအောင်ဖြစ်တယ်ဟာလေလုယာဝိညာဉ်နဲ့ပဲမှတတိတဲပြီဖြစ်တယ်ဒါပေမဲ့တကယ်မွေးတဲ့အထိကျွန်တော်တို့ကပြုစုရမှာဖြစ်တယ်အေလိယားကပြီးဆိုလည်းမပြောဘူးမိုးရမယ်ပြောပြီးတော့မှ तू လည်းတတရာပဲမဟုတ်ဘူးနဲ့ तू ကကြတော့ဟိုလူကတော့အာဟပ်ကတော့သူ့စကားကိုယုံကြည်တဲ့အတွက်အပေါ်တက်ပြီးတော့စားဖို့တက်သွားပြီဒါပေမဲ့အေလိယားကဒူးနှစ်ဖက်ကြားမှာခေါင်းကိုထည့်ထားလို့မှအကြီးကျယ်သူဆူတောင်းတယ်ဒီနေ့ကစပြီးကျွန်တော်တို့ယုံကြည်ခြင်းနဲ့ဝန်ခံပြီးတဲ့နောက်မှာမရမချင်းဆုတောင်းခြင်းကလည်းတွဲပါရတယ်။အာမင်။ယုံကြည်ခြင်းကိုဝန်ခံချက်ကိုဘုရားကနှစ်သက်တယ်။ဒ
ငါဒီအသက်ရှင်နေဖြစ်၍တင်းတို့ဒီငါကိုကြားစေခြင်းကပြောတဲ့တိုင်းတင်းတို့နိုင်ငါပြုမယ်လို့တောလျာကျမ်းခန်းကြီး14အငယ်28မှာပြောထားတယ်။အေလိယားလည်းယုံကြည်စွာသူဝန်ခံလိုက်တယ်။မိုးပြင်းစွာရွာမယ်ငါအတန်ကြားတယ်အာဟပ်စာတော်ဖျားပြောခိုင်းတာပြောတာပဲ။ဒါပေမဲ့မိုးကမရွာသေးတော့ဘာလို့လဲ။အေလိယားကမရွာမချမ်းဆုတောင်းတယ်။ဒီနေ့ကျွန်တော်တို့ prophecy နဲ့ prayer နဲ့အတူတူအလုပ်လုပ်ရတာဖြစ်တယ်။ prophet ပြုထားတဲ့ကျွန်တော်တို့ယုံကြည်ခြင်းနဲ့ဝန်ခံတဲ့အရာယုံကြည်ခြင်းနဲ့ကျွန်တော်တို့ကြွေးကြော်တဲ့အရာမပြည့်စုံမီတိုင်အောင်ကျွန်တော်တို့ကနာမတော်နဲ့ဆုတောင်းအောင်ပါဖြစ်ပါတယ်အာမင်မြမပြည်ကြီးကျွန်တော်တို့ prophet ပြုနေတဲ့ຢာတွေအာမင်ပြည်ပြောင်းလဲတော့မယ်ကောင်းစားတော့မယ်မြမပြည်လိုဖြစ်မယ်ဆိုရင်မှကျွန်တော်တို့ motivation လိုမျိုးပြောတာမဖြစ်ရအောင်ကျွန်တော်တို့တကယ်ဝန်ခံတဲ့ຢာမဖြစ်မချင်းကျွန်တော်တို့မှာတာဝန်ရှိရယ်ဆုတောင်းအောင်ပါဖြစ်တယ် hallelujah HIC ကျွန်တော်တို့ဆုတောင်းနေတာကမရမဲ့ဟောက်တောင်းတာမဟုတ်ကျွန်တော်တို့ဝန်ခံထားတဲ့ຢာပြည့်စုံဖို့တောင်းနေတာဖြစ်တယ်အာမင်မြမပြည်ဟာအလိုတော်ဒီကောင်းကင်ဘုံနဲ့ပြည့်စုံတဲ့မြမပြည်မှာပြည့်စုံဖို့ဝန်ခံတဲ့ຢာပြည့်စုံဖို့ဆုတောင်းနေတာဖြစ်တယ် hallelujahအေလိယားကတော့ကျွန်တော်တို့အင်္ဂါနေ့တိုင်းဆက်လက်ဆုတောင်းနေရဖြစ်တယ်မကြခင်မှာမိုးကြီးစွာရွာတော့မှာဖြစ်ပါတယ်ဟာလေလုယာဟာလေလုယာ Oh praise the Lord မိမိကျွန်အားတက်၍တဲ့ပင်လေတို့ကြည်လို့ဆိုသည့်တိုင်ထိုကျွန်သည်တက်၍ကြည်ရှုလင်အဘယ်အရာများမရှိပါဟုပြောဆို၏အေလိယားကခုနှစ်ကြိမ်တိုင်အောင်တွား၍ကြည်ရှုအောင်တော့ပြောကြည့်ပါအောင်ခုနှစ်ကြိမ်တိုင်အောင်အစမှာ3နှစ်စေတော့ခါလို့ပြောတယ်ဒီတစ်ခါမှာခုနှစ်ကြိမ်တိုင်အောင်တွားပါဆိုတော့၃နေခုနှစ်တွေစိတ်ထဲမှာမထားနဲ့တေးကြတာဘာလို့ခြင်းလဲဆိုတော့မိုင်းကုံပြေးရမှာကျွန်တော်တို့ကအဆုံးထိပြေးရမှာဟာလေလုယာရလက်ရတဲ့အထိကျွန်တော်တို့ရလက်ရရှိတဲ့အထိကျွန်တော်တို့ပြေးရမှာဖြစ်တယ်အာမင်ဒါကြောင့်၃နေခုနှစ်တွေနံပါတ်တွေအဓိကမထားနဲ့တော့ကျွန်တော်တို့သူ့ရဲ့ feel သူ့ရဲ့လောက်အမဲ့ပြေးဆောင်ခြင်းသူ့ရဲ့ time တာသူ့ရဲ့ circle ပြေးဆောင်တဲ့အထိကျွန်တော်တို့ပြေးရမှာဖြစ်တယ်အာမင်မိမချူပြောင်းခုနှစ်ကြိမ်တိုင်အောင်တော့ပါလို့ပြောရအောင်အာမင်ကျွန်တော်ကပစ္စည်းတွေရှာရင်တိတ်စိတ်မရှိဘူး။ဆရာမညိုပဲပြောဟိုမှာရှိရဲဆိုသူကျွန်တော်လိုချင်တဲ့အတူအဲ့မှာရှိရမဟုတ်လားရှာကြည့်မရှိဘူး။သေးကြလားမရှိဘူး။သူလာရှာရင်ရှိရော။ဆိုတော့ကျွန်တော်နည်းနည်းလေးအပစ္စည်းရှာတဲ့ဘက်မှာကျွန်တော်တိတ်အားမထည့်နိုင်ဘူးဖြစ်နေ။ဒီညမှာလည်းအေလိယားတိနေသေးကြနေသူကမိုးကြီးစွာရွာမယ်ဆိုတော့ तू ကတိနေရ။တိမ်မတွေ့ရသေးဘူးမရှိရဲဆိုတော့ तू ကတိနေရ။အဲ့တော့သူတပည့်ကိုတေးကြလို့လားမတွေ့ဘူးလားပြန်သွားရှာအောင်။ကိုတော့တကယ်မရှိဘူး။သွားရှာအောင်ရှိတယ်။ hallelujah ။မမြင်သေးပေမဲ့တေချာတယ် hallelujah ယုံကြည်ခြင်းဆိုတာမမြင်သေးတော့ရအောင်တေချာတာဖြစ်တယ် hallelujah praise the lord သူကျုံကိုပြောတယ်မင်းသွားတယ်ဘာမှမရှိဘူးတခါလေးပိတ်ပြောတာကျွန်တော်တို့ဆိုအေးဟုတ်လားအာအဲ့ဆိုဘယ်လိုလုပ်မလဲငါဘုရားကိုပြန်မေးမှရမယ်ကွာမဟုတ်ဘဲနဲ့နော်သူတော်ပြန်ဇဝေဇဝါဖြစ်မှာကျွန်တော်တို့ဆိုရင်နော်ဟုတ်လားအာဆိုမင်းတေချာလားငါလိုက်လိုက်ကြည့်အောင်မယ်ဆိုသူကသူလောက်မှသူလောက်တယ်ဘာလို့ဆိုအေလိယားတိနေသူ့ဘက်ကလှုပ်ရှားရှိရလှုပ်ရင်ဘုရားကတာဝန်ကြီးတယ်ဆိုသူကောင်းတည်တယ် hallelujah အေလိယားဆက်တောင်းတယ်မင်းသွားကြည့် hallelujahသင်ကအေလိယားနေရာမှာရှိရင်သူတောင်းသူရဲ့ဆူတောင်းခြင်းတောင်းဝင်ကိုကြေပါအေလိယားရဲ့ကျွန်နေရာမှာရှိရင်သင်ရအောင်နော်တေချာကြည့်ခဲ့တေချာရှာခဲ့ဟာလေလုယာယုံကြည်ခြင်းနဲ့ကြည့်ခဲ့အာမင်မရှိတာကိုရှိလို့လို့ပြောလို့မဟုတ်ဒါပေမဲ့တေချောင်းကြည့်လက်သီးဆုပ်တံမဖြစ်ခင်ပါလေလက်သေးခွန်လောက်တော့ဖြစ်မှာပေါ့အဲ့ဒီတုန်းကသာသူတေချာကြည့်မယ်ဆိုရင်လေအိုကိုတော့လက်သေးခွန်လောက်တိမ်တော့ကျွန်တော်တွေ့တယ်ဆိုရင်လေအေလိယားကမိုးရွာမယ်ဝန်ခံပါပဲဟာလေလုယာ size ကအရေးမကြီးဘူးအာမင်ဒါပေမဲ့စာပြီဆိုရင်အစာအုပ်နဲ့ငယ်တော့လေအဆုံးမှလွန်ကြီးပွားမှာဖြစ်တယ်အာမင်ဘုရားခင်ကအစာပြုစေပြီဆိုရင်ကြီးမားတော့ရာကိုဘုရားကအဆုံးထိပို့ဆောင်မှာဖြစ်ပါတယ်လက်ကုတ်တိလက်တီးပြရအောင်အာမင်ခုနကြိမ်မြောက်တဲ့ခါမှာလူလက်နဲ့တူသောမိုးတိမ်ငယ်တကူကပင်လေတဲကတက်ပါယူဆိုတဲ့ခါမှာ that's it hallelujah ဒီနေ့တင်နှုတ်ကပတ်တော်နားထောင်နေရင်းနဲ့ပဲဩဘာလဲဒီကုတ်တော်မငြိမ်တက်နိုင်တာဘာလဲကုတ်တော်မဝမ်းမြောက်နိုင်တာဘာလဲကုတ်တော်စိတ်သက်ကြနေတာThat's it. ကျွန်တော်တို့လုံနေတာကျွန်တော်တို့ဘုရားပြောထားတဲ့အရာနဲ့ဖြစ်ပေါ်အကောင့်ထဲပေါ်တဲ့ဂျားထဲမှာရောက်နေတာကျွန်တော်တို့ကမိုးရွာမယ်ဆိုတာလေအရန်ရှွာအရန်တေးကြတယ်ဒါပေမဲ့တိမ်ကလည်းမမြင်ရဘူးအဲ့ဒီဂျားထဲမှာရောက်နေတဲ့အတွက်ကျွန်တော်တို့မတည်ငြိမ်နေတာဖြစ်နိုင်တယ်ဒါကြောင့်ဘုရားရဲ့ divine timing ကိုစောင့်နေတဲ့အချိန်မှာ divine assignment ဆုတောင်းဖို့ assignment ကြရဲ့ဆုတောင်းပါ hallelujah တိမ်ကိုလိုက်ရှာဖို့ assignment ကြရင်တိမ်ကိုလိုက်ရှာပါတိမ်ပေကလှုပ်ရှားရှိရလို့ပါဘုရားကတော့တစ္ဆာရှိတော်ဘုရားဖြစ်ပါတယ်အာမင်ဒါနဲ့ခုနှစ်ကြိမ်မြောက်တော့ခါမှာလူလက်တံလေးကတက်လာတယ်။အဲ့တော့အာမင်းစီကိုသွားပါတဲ့မိုးရွာပြီးတော့မိုးရမ်းများလို့ traffic jam ဖြစ်မှာဆိုလို့တဲ့မြ мян သွားတော့တဲ့ wow hallelujah ဘလောက်တောင်မှမိုးကိုနော်လူတွေကမျောနေပြီလေဒီနေ့မိုးရွာသွန်းခြင်းကတော့မှစီးတားနိုင်တော့တယ်ဒီနေ့အဖြစ်ကောင်းကြီးများလွန်လို့ကျွန်တော်တို့မနိုင်မနှင်းနေဖြစ်တော့မဲ့အချိန်တွေရောက်လာနိုင်တယ်ဘယ်အချိန်မှလဲဘုရားရဲ့အချိန်ကြလာတဲ့ခါမှာ hallelujah HIC are you ready hallelujah are you readyAre you ready? Amen. Mo yam myo de lu no. Mo ywa lun lun daw ma lan pait de thi. Amen. Kaung ji mya lun lo to tha sia nya ma shi lo de thi. Ai kaung ji mo de ga tin twet sin tin shi ni ba bi. Amen.
Minji, pin simbio, pian tuane malu, shout ta kind like that. Macham, a mimi. Let's go about Macham, a mimi. Kuna in the jabby domino. I met a ching jabby so you know. Take Macharo Babu, amen. Be my shop, take Macharo, look your amen. Don't take Amia do. The peg will leave your eye by your take Macharo, look your hallelujah. Amen. More conking thee, more than monine, may you eat dins or more you are ye, hallelujah. I have the Yatasi, Yezri Lamio do, Dwa e Tarapia, let Dodi, Eliabo Mashiwe, do e Kabango, Celia, I have me again, Yezri Lamio, the Kawado, Billy. Machana, Jabu, and look what a picampin and Kuma Jabu, Lepinine, Pia, let Doga, Elia, Kabango, do Tia Kama. Pia Mauno, near Tau Jo, Tabio Mashi, young Nina. Amen. Ero, Pia winning up Philippugo, no? อีเดียบีอ่ําเมียนซีเนี่ยเมียนแลซีเนี่ยเนี่ยชุกสู่ยောက်ตั้วซีนั่นแหละพี่อังเคยวิญญาณတော်ก็เล่บวยโหลเตยตั้วနိုင်ပါတယ်เอเลียก็เลยโทเกรเตยบีနောက်ဆုံးมาดูเตซียาမလို့ပဲねมีเมียทาดูตဲตั้วတာตุ๊ดွက်ก็ดาก็เต้ไม่ทูတော့บ่าสู้ตุ๊บัวมาพี่อังเคยโตที่จริงจังเมียทาก็เลยจ่อแต่နိုင်ခဲ့တာဖြစ်တယ် hallelujah ဒီလာထဲမှာရောက်နိုင်တယ် early retirement ဆိုတဲ့လူမျိုးများစွာရဲ့ dream လူမျိုးများစွာရဲ့ vision ဘာလို့လူတွေကပင်စင်သွားဆောဆောသွားခြင်လဲဆိုတော့ဖူလုံပြီဆိုရင်ပင်စင်သွားတယ်ကျွန်တော်ကဖူလုံလို့ပင်စင်သွားတာမဟုတ်ဘဲနဲ့ဘုရားကသွားခိုင်းလို့သွားတာဖြစ်တယ်အာမင်ထို့ကဲ့သို့ငငယ်ရွယ်ရွယ်နဲ့အနားယူပြီးတော့မှုတော်ဆောင်နေပေါ့အဲ့ဒါကြီးမားတဲ့ဘုရားရဲ့ကောင်းကြီးဖြစ်တယ်လက်ကုပ်တီးလက်တင်ပြပါအာမင် ကျွန်တော်အလုံးမလုံးနိုင်တော့တဲ့ခါမှာကြွေးထားမှာကျွန်တော်တို့အလုံးရှိနေမဟုတ်ဘူးဘုရားခင်ကကြွေးမှာဖြစ်တယ်ဒါကြောင့်ဘုရားပေါ်မှာတစ္ဆာရှိရအောင်အာမင်အလုံးပေါ်မှာလည်းတစ္ဆာရှိပါတတိပေါ်မှာလည်းတစ္ဆာရှိပါဒါပေမဲ့အချိန်ကျလာတဲ့ခါမှာဘုရားခင်ကသူ့ရဲ့နမိတ်လက္ခဏာနဲ့တင့်ကိုကောင်းကြီးပေးမှာဖြစ်တယ်ပေးမှာရှိပြောင်းကိုစပစ်တဲ့ဘုရားစပစ်နဲ့ရောက်မယ်လို့ပြောရအောင်နော်
ငါအငယ်ကိုကနေစနစ်မှာလူတယောက်ကြောင်းတွေ့ရတယ်သူကတော့ရှုရိနိုင်ငံကဗိုလ်ချုပ်ကြီးဖြစ်တဲ့ဒေမန်ဖြစ်တယ်သူကသူ့ရဲ့ရှင်မင်းရဲ့မျက်နှာသာရမ်းရပြီးတော့အရန်အောင်မြင်ပြီးအရန်ကိုဂုံကြော်စောတဲ့သူတယောက်ဖြစ်တယ်ဒါပေမဲ့သူ့မှာကုလို့မရတဲ့အရေးပြားယောဂနူနာဆွဲလာပါတယ်အဲ့ဒီနူနာဆွဲတဲ့အတွက်သူကမကြခင်မှာမြို့ပြင်ထုတ်ခံရမယ်ယာဒူးရှောမယ်မျိုးပြင်ထုတ်ခံရမယ်ချစ်တဲ့သူတွေနဲ့ဝေးကွာမယ်သူနောက်ဆုံးကုမရတဲ့အတွက်နောက်ဆုံးခြေတွေတူတွေခြေတွေလက်တွေတူလာမယ်ပြက်လာမယ်ရွဲလာမယ်နူလာမယ်ပြီးလို့ရှိရင်နောက်ဆုံးမှာသူတည်သွားရမယ်အဲ့ဒီယောဂရလာတဲ့အခါမှာတဲ့သူ့ရဲ့အိမ်မှာရှိတဲ့အစီခံမလေးကသူ့တခင်မကိုတဆင့်ပြောပြီးတော့သူ့တခင်ကိုတဲ့ဟာရှမဒီဣတရိယပြည်ကိုသွားခိုင်းမှာတဲ့အဲ့မှာကျွန်တော်တို့ prophet ရှိပါတယ်တဲ့ဆိုတော့တစ်ဖက်ကနေကြည့်မယ်ဆိုရင်သူတို့တနင်္ဂနွေလုံးကိုတိမ့်ပိုက်ပြီးတော့နောက်ဆုံးအဲ့ဒီသူမိမငယ်လေးကိုတောင်မှကျွံအဖြစ်တွင်းခဲ့တဲ့သူတရခံကဗိုလ်ချုပ်နေမှာတွေ့ဝိုက်ပြီးတော့ပြောမယ်ဆို तू ကဗိုလ်ချုပ်ကြီးဆိုသူ့ကြောင့်ပေါ့ဒါပေမဲ့အဲ့ဒီဗိုလ်ချုပ်တော့ तू မမုန်းနိုင်ပဲနဲ့ तू ကြမ်းမာဖို့အတွက်စေတနာရှိရဲ့ဒီနေ့ရန်သူကိုချစ်တဲ့ချစ်ချင်းမြတ်တာကတော့ level တော်တော်မြင့်ဆုံးမှာဖြစ်တယ် hallelujah ကိုယ့်ကိုချစ်တဲ့သူကိုပြန်ချစ်လို့လွယ်တယ်မြမပြီမှာရှိရဲ့နော်လူသားလာပါပြဿနာမရှာပါနဲ့ပြဿနာယူမလာပါနဲ့နော်တင်ကောင်းရင်ကျွန်တော်မဆိုးပါနဲ့နော်ဆိုကျွန်တော်တို့ပုံမှာဆိုးပေမဲ့ကျွန်တော်တို့သူ့ကိုပြန်ကောင်းတယ်အဲ့ဒါ ਨੇ တဲ့မြစ်တာမို့အဲ့ဒါဖရားရဲ့မြစ်တာကြောင့်တာလဲကျွန်တော်ချင်နေတာဖြစ်တယ်ဒီနေ့တင့်ကိုရန်တူကဲ့သို့သဘောထားတဲ့သူကိုပြန်ချင်နိုင်ဖို့ဖရားရှင်ကောင်းချီးပေးပါစေဒီအစီခံကြုံမလေးကသူ့တခင်ကျန်းကျမ်းမာစီခြင်းတဲ့အတွက်သူ့တခင်မှနေတစင်သူပြောပြတဲ့ခါမှာအဲလိရှဲစီကိုတွားတယ်အတူနဲ့ပြောရင်ရောက်တွားတဲ့ခါမှာသူကမြဲထားစီပြီးတော့မှအဲလိရှဲအိမ်ရှိမှာရက်နေတဲ့ချိန်မှာအဲလိရှဲကတင်းဒီတွား၍ဂျော်ဒန်မြစ်၌ခုနှစ်ချိန်တိုင်အောင်ရေချိုးလို့အသားပြောင်း၍တန်ရှင်းလိမ့်မည်ဟုလူကိုစေလွတ်၍ပြောစေ၏နေမန်ကလည်းအကယ်၍ပရောဖက်သည်ထွက်လာမည်ငါအနာမှာရက်လဲမိမိဖျားခင်ထာဝရဘုရား၏နာမကိုခေါ်၍မိမိလက်နှင့်သုံးသပ်သဖြင့်နူနာကိုပျောက်စေမည်ဟုငါထင်၏သူထင်ထားတာကဖခင်ရဲ့လူကထွက်လာပြီးတော့မှသူ့ကိုကြိုဆိုပြီးတော့မှအပွင့်တွေခက်တွေယာဒူးတွေနဲ့ဆိုတော့ဟာလက်ဆောင်တွေလည်းပါလာတယ်မြင်းရထားတယ်နဲ့လူအများကြီးလာတယ်ဆိုတော့တောင်းတောင်းပြပြကြိုဆိုမယ်လို့သူထင်ထားတာ
ဟိုဘုရားရဲ့လူကအပြင်အောင်ထွက်မလာဘူးသူ့ရဲ့ကျွန်ကနေလူလွတ်ပြီးတော့မှအေးကျော်ရံမြင့်မှာခုနှစ်ကျင်းရေချိုးကန်လိုက်အသားပြောင်းပြီးကျမ်းပါမယ်ဒါပဲဆိုတော့သူမျော်လင့်တာနဲ့တခြားစီဖြစ်နေဒီနေ့ကျွန်တော်တို့ဘုရားရဲ့အလုံးလုံးမဲ့အရာကိုကျွန်တော်တို့ကမကန့်တတ်ကြဆိုတဲ့ကိုတော့တတိယတို့တိပြီးဘလို့လုတ်ပေးလိုက်ပါဒါမို့ရှင်ကိုတော့ဘုရားကိုမန်နေဂျာလုပ်နေတာကိုတော့နောက်နှစ်ဒီလိုချိန်လောက်မှယာတုမတွေ့မှဖြစ်တော့ကိုတော့အာကျွန်တော်တို့ကဘုရားကိုအရန်ရှာရှိတာဒီညမှာလဲနေမန်ကြီးကသူမျောလင့်ထားတာကဘုရားကြီးလူကထွက်လာပြီးတော့မှဘုရားနာမနာပြောက်စီဒါမျိုးတွေအကြီးကြီးဝုတ်လုံးကြီးနဲ့ထွက်လာပြီးတော့မှခန်းခန်းနာနာကြီးလှုပ်စီချင်တာဒီနေ့ဘုရားခင်ကအလုပ်လုပ်တဲ့ခါမှာပေတီးရဲ့အရေးနဲ့ထိတဲ့လူကြမ်းမာစေတယ်ပေါ်လူရဲ့ကပတ်နဲ့ထိတာနဲ့ကြမ်းမာတယ်ထိစရာတော့မလိုနော်ကိုဗစ်ကာလမှာမှကျွန်တော်တို့က social distancing ကြားဘူးတာပေါ်လူတို့လက်ထက်တုန်းကမအားလို့လဲပါတယ်ဒေတာတစ်ခုနဲ့တစ်ခုခီးသွားလဲခက်ခဲလို့လဲဖြစ်မယ်လက်ကင်ပွားလေးပဲပန်းလိုက်တယ်ကားလိုက်တယ်နော်ကန့်လက်တယ်လက်ကင်ပွားထိတာနဲ့ကြမ်းမာတယ် hallelujah ဆိုတော့ဘုရားခင်ရဲ့နမိတ်လက္ခဏာကိုမကန့်တတ်နဲ့ကျွန်တော်ယုံကြည်တာ HIC မှာကိုးကွယ်နေတဲ့ချိန်မှာတော့မှကြမ်းမာကြမယ် hallelujah အရှိထွက်လာပြီးစက်ကတ်တာလဲကောင်းတယ်ဒါပေမဲ့စကိုးကွယ်လာတဲ့ပြဿနာတွေကအရေးပြောမယ်အဲ့ဒါကျွန်တော်တို့သိတော့ဖြစ်တယ် hallelujah မတက်ထားပြီးတော့မှ၃ရက်ကိုလဲဆုံးလို့ဆိုအဲ့ဒါ HIC ဖြစ်တယ်လို့ပြောပြပါအောင် amen ကိုယ်ကွယ်နေတဲ့ချိန်မှာမှကြမ်းမာမယ်ဘုရားကျောင်းကိုရောက်တာနဲ့လွတ်မြောက်မယ် oh hallelujah praise the lord လက်ခုပ်တီးတော်တီးပြအောင် amen ကျန်ထိုင်နေပြီယေရှုတင်တယ်ကျွန်တော်ငငယ်တော့မှမုံရတင်းတော်မှာလူငယ်ဘဝတော့အစားရှောင်စုတောင်း၃ရက်9ရက်ညရာတီကျောင်းပည့်ရတယ်မှာကျွန်တော်သွားတယ်တခါတော့ကျွန်တော်ရေကိုစုမောင်ရေနောက်ဆက်ဆံပြီးရေနောက်ဆက်ကိုတိုင်ရေနောက်ပြီးတော့မှတငငယ်ချစ်တယောက်ကျွန်တော်အဲ့လိုအတူတူစုတောင်းကြရတဲ့အစားရှောင်စုတောင်းတဲ့ခါကျတော့ဆံပြီးတော့ဆက်ဆံပြီးတော့ကလေးဆိုတော့ကလေးတတာပဲဆိုတော့ပြေးလွားနေပထမတည့်ရသူတို့ပြေးနိုင်တယ်ကျွန်တော်တို့လည်းစောင့်ကြည့်နေကိုစုမောင်ကျွန်တော်ဒီတိုင်းပဲစုတောင်းကျွန်တော်တို့အသိအေးဆေးပဲထိုင်တည့်ရတော့သူတို့တော်တော်မြူးသေးတယ်နေရတော့ကျတော့တော်တော်လေးတော့မှောက်တယ်ကျွန်တော်လည်းဘာမှမစားလုံးဝမစားနဲ့အရင်မဖြစ်နိုင်ဘူးဆိုတော့ထညက်ခဲတော့စားလို့ရတယ်ထညက်ခဲနဲ့ရေနဲ့ဆိုတော့သူတို့ကထညက်ခဲကိုဘူဖေးစားကြတော့ဗိုက်စားတော့ကလေးတွေဆိုတော့အာဆိုတော့အဲ့နဲ့အချိုးတွေရမ်းမစားနဲ့ပေါ့ကျွန်တော်လည်းအဲ့နဲ့တရက်ကြတော့၃ရက်မြောက်တဲ့နေ့မှာကျွန်တော်တို့လည်းအရန်ရောက်နေပြီဆူတောင်းတာလည်းအရန်ကောင်းအာဘေးသေးတွေလည်းအရန်ရောက်နေတာတယောက်ပြီးတယောက်ဆူတောင်းလာခံတာလူငယ်တွေကျွန်တော်အဲ့တုန်းကဒီလူငယ်မှာတာဝန်ခံဦးဆောင်တယ်ဆိုတော့လူငယ်တွေကလည်းအာကျွန်တော်တို့ဆူတောင်းတဲ့ကြားတော့သူတို့လာပြီးတော့ဆူတောင်းခံတယ်အဲ့တည်းမှာညီကိုတယောက်လာပြီးတော့ तू ကဒွေးကင်နဲ့လုံးဝ तू အဲ့လိုအလန်းလေးပါလားအမြဲတမ်းတော့ဒွေးလို့တော့အဲ့လိုလူကလည်းနည်းနည်းပူတယ်ဒါပေမဲ့သူကဒွေးလို့ဒွေးကင်နဲ့အဲဆက်ဆံပြီးတော့အဲသူတို့တငယ်ချင်းတွေလည်းသူအဲသူ့ရောက်သူ့ကိုချွတ်ချင်နေကြာပြီသူအမြဲတမ်းကေဒီလိုလေးတာပြီဖခင်ကြောင့်လာဒီလိုပဲလုပ်နေတာဆိုတော့အဲညီကိုလာတဲ့ခါဆူတောင်းခံတယ်သူကဒူးထောင်ကျွန်တော်အကြီးကျယ်ဆူတော့မျက်စိမေကျွန်တော်မသိဘူးပေါ့ဘယ်ဟုတ်မလဲအဲ့မှာသူတို့ဆူတောင်းတော့ဆက်ဆံပြီးတော့လည်းကိုင်းဝိုင်းပြီးယေရှုနာမနဲ့ဆိုတော့မှအဲဒွေးကင်ထောင်ထားတော့ပြားနေအောင်သူတို့ဖိတာယေရှုဟုတ်ပြီသူကလည်းတူဟာကြည့်တော့ဒေါသထွက်တာဘသူလဲပေါ့ကြည့်တော့အာသူမသိဘူးဟာလေလုယသာတကောဘယ်ကလေးကလုချင်မှမသူကောင်းသူတေချာဖီးလာတဲ့ဒွေးကိုပြားနေဟောလို့အာမနာမထူးနိုင်အောင်ပြီးတော့မြေအကြာခဏနေဒေါသထွက်ပြီးတော့ပြန်သွားတာသူထွက်သွားနောက်ပါတော့ပြန်ပြောငါတို့သူခိုင်ထလိုက်တယ်ကြည့်မရလို့နေမှန်လဲတော့သူထွက်လာပြီးတော့မှအာဘုရားနာမနဲ့ဆိုပြီးမှကြီးကျယ်သူ့ကိုတုံးတက်ပြီးတော့ဆူတောင်းခံချင်တယ်သူကဖះရဲ့လူတွေတို့ထိပြီးတော့ဘိတ်သိပ်ပြီးရလဲကောင်းပါတယ်အရှိထွက်ပြီးဆူတောင်းရလဲကောင်းပါတယ်ဒါပေမဲ့ဖះကိုမကန့်တတ်ပါနဲ့ဖះကရိုးရိုးလေးပဲတွားရေတွားချိုးခုနှစ်ခါချိုးလိုက် instruction တော့တိကျရှိရနော်ခုနှစ်ချိန်ချိုးပါ6ချိန်လည်းမရအောင်ကျွန်တော်ယုံကြည်တယ်သူအသားပြောင်းသွားတာ6ချိန်မှလည်းပြောင်းမှာမဟုတ်သေးဘူးထင်တယ်ကျွန်တော်ထင်တာခုနှစ်ချိန်တကယ်ပြည့်မှပြောင်းမှာဖះကတွားနောက်လို့မရအောင်ဖះကတစ္ဆာရှိတော်ဖះဖြစ်ဒါလည်းလို့ရခရုဏာရှင်ဖြစ်ပါတယ်ဒါပေမဲ့ तू ခိုင်းရင်ခိုင်းတဲ့အတိုင်းလုပ်ဖို့မင်းကကိုသွားပြပါငါကမိုးရွာစေမယ်ဟာလေလုယာမင်းကရေသွားချိုးငါမင်းကိုကြမ်းပါစေမယ်လှုပ်တာတခြားဖြစ်တာတခြားပါရေချိုးလို့ကြမ်းပါမယ်ဆိုအဲ့ဂျော်ဒန်မြစ်မှာရေချိုးတဲ့လူအားလုံးကြမ်းပါမှာပေါ့ဒါပေမဲ့ဖရားရဲ့ timing နဲ့ဖရားရဲ့ assignment ဖြစ်တယ်ဟာလေလုယာဒါကြောင့် HIC ကျွန်တော်တို့ပြောနေတဲ့အရာတွေကနော်ဖရားခင်ရဲ့ timing guide ဖရားရဲ့ assignment ကိုလုပ်ဖို့ပြောနေသောစကားတွေ revelation တွေ rhema တွေဖြစ်တယ်အဲ့တော့လိုက်လုတဲ့ခါမှာကျွန်တော်တို့လုတာဘာမှမဆိုင်ဘူးလို့ထင်ရပေမဲ့ကျွန်တော်တို့လုတာကရိုးရိုးလေးပဲဒါပေမဲ့ဘုရားခိုင်းတာဖြစ်တယ်ဆိုရင်တော့ဒုစံသောအရာတွေကိုဘုရားကလုံးမှာဖြစ်တယ်။တဘာဝကြကြမကြကြအတင်းလုံနိုင်တဲ့အရာကိုဘုရားခိုင်းတာဖြစ်တယ်။ဘာလို့လဲ။ဂျော်ဒန်မြစ်မှာခုနှစ်ခါချိုးဖို့ဆိုတာဖြစ်နိုင်ပါတယ်။အာမင်။ဟာလေလုယာ။ကြောက်စရာကောင်းပေမဲ့ तू အာဟာမင်းကိုကိုတင်ပြဖို့ကိုပြဖို့ရန်အတွက် तू လုံနိုင်ပါတယ်။လူနေနဲ့ကြည့်ရင်တော့တေသွားမှာပေါ့ကိုရောအသက်အန္တရာယ်ရှိတယ်ကိုရောရဲ့လို့ပြောစရာရှိတယ်။လူနေတော့ကြည့်မယ်ဆိုရင်ဒီညစ်ကညစ်ပတ်တယ်ငါတို့စီမှာပို့ပြီးတော့တန့်တယ်ပြောစရာရှိတယ်။ဇောတကတက်လို့ရတယ်။ဒါပေမဲ့ဖျားခိုင်းတာမဖြစ်နိုင်တာမခိုင်းဘူးတင့်ကိုတင့်လုံနိုင်တဲ့ရောက်ခိုင်းတဲ့ချိန်မှာတင့်မလုံနိုင်တဲ့ရောက် तू ကလုံမှာဖြစ်တယ်။အာမင်လက်ခုပ်တီးတော်တပြေအောင်လက်တွေ့ကြကြမကြကြတင့်လုံနိုင်တဲ့အရာလေးကိုဖျားခိုင်းတာဖြစ်တယ်။ဒါပေမဲ့ဖ
ဖြစ်နိုင်မဖြစ်နိုင်လောက်ကြီးမားတဲ့ယောက်သူကလုံမှာဖြစ်တယ်အာမင်အဲ့မှာသူက complain တက်တယ်ဓမ္မသက်ပြီမှာအာဘနာမြစ်ဖာဖာမြစ်တို့ဤတွေလာမြစ်အလုံးစုံထက်ဒါရွေးကောင်းဒီမို့လို့ထုံမြစ်နိုင်ငါရေချွေးမတန့်ရှင်းရတော့ဆိုပြီးအမျက်ထွက်ရေးပြန်သွား၏ဖေးမှာရှိပြောင်းတင့်ဒေါသတင့်ကောင်းကြီးကိုပိတ်ဆို့တယ်လို့ပြောပြပေါ့ကျွန်တော်တမီးလေးအတွက် passport သွားလုပ်တဲ့ခါမှာအတင်းတော်မှာဖခင်ကြီးဆိုတော့ကြောင်ကြောင်များဆိုတော့ပြုစုရတယ်ဆိုတော့အာတော်တော်များများဟာဆရာဆိုရမလေးလေးစားစားဆက်ဆံခံရတဲ့ခါမှာကြည်နူးမိတယ်ကျင်တတ်တယ်ဒါ honestly ပြောရရင်တန်ရုံမှာကျတော့အဟောက်ခံရတဲ့ခါကျတော့လေလောကဒေါသထွက်တာဆိုဒေါသထွက်ပြီးပြန်လိုက်ရင်လေသူက passport မရဘူးဆိုတော့တည်နေတော့လေစိတ်ကိုတော်တော်ရှော့ရတယ်ကြုံမှုရင်နားလည်မအောင်နော်။ तू ကလည်းကျွန်တော်တယောက်တည်းဟောက်တာမဟုတ်တဲ့ခါကျတော့ပြောမရဘူး။ဘာလို့ငါဟောက်လဲပြောလို့လည်းမရ။ तू အကုန်ဟောက်တာဆိုတော့လေ။အကုန်လုံးကိုခြုံပြီးဟောက်တဲ့ခါကျတော့ကိုကလိမ့်ပိမ့်ပြီးခံနေရတာပေါ့။မကျေနပ်နိုင်ဘူး။ဒါပေမဲ့ဒေါသကိုထိန်းတာမဟုတ်ရင် passport မရမှာဆိုတော့မနေ့ပြန်ဒီညခီးထွက်လို့ရမှာမဟုတ်တို့တွေ။ကျွန်တော်ဒေါသထွက်ခဲ့တယ်ဆိုရင်ဒါကြောင့်တင့်ဒေါသကတင့်ကောင်းကြီးကိုမပိတ်ပါစေနဲ့။ hallelujah ။တန်ယုံမမို့အချိန်နေရင်ကျွန်တော်တို့ဒေါသဆက်ဆံအများကြီးရှိပါတယ်။ဒါပေမဲ့အဲ့ဒီဒေါသကိုကျွန်တော်တို့ထိန်းချုပ်နိုင်ခြင်းဟာမြို့တစ်မြို့လုံးကိုနိုင်နေတာတက်တော့ပိုကောင်းတယ်လို့ပြောထားတယ် hallelujah ။Amen. Then the twilight, Jordan midnight, corner chain down ye cholo, a tap young ye, tan shillemi. Amen. The churia, the opima, no? A yeshi chinekaja lunga basketball is about to a yam me bulu rekamatru, chetalongo, piede, piro, sti chowny tere, piro, atari pian tebioma, yako dilo shiang loaded lujon of jabure. Bazo chonolen and a bullet at my bar, bashin and lezzo, nilan sharo, I kiss out on below ye, what I yaro. So, ပြောချင်တာကနော်ကိုရီးယားမှာနှာခေါင်းချွန်ထက်နေအောင်တို့ဒေါ်လာတောင်းတဲ့ကြီးကုန်ခံတယ်အဲကျွန်တော်တို့ပွိုင်လဲပွားပါစေအဲ့လောက်တော့အနာမခံနိုင်တော့ပြောချင်တာလောကသားတွေငွေပေးရင်ပြောင်းပေးနိုင်တဲ့အများကြီးရှိရဲ့ဒါပေမဲ့နူနာကိုအသားပြောင်းပေးတာဖရားပဲဖြစ်တယ် hallelujah ကျွန်တော်တို့ဇာတိနေနဲ့မပြောင်းနိုင်တဲ့အရာတွေဘုရားခင်ပြောင်းတယ်ဘယ်ချိန်မှလဲတင်လုံနိုင်တဲ့အရာကိုလက်တွေ့ကြကြမကြကြဘုရားလှုပ်ခိုင်းနေဆိုခုနှစ်ချိန်တစ်ချိန်နှစ်ချိန်ဒေါသထွက်တယ်ဒီမြစ်ကညစ်ပတ်လိုက်တာအိစားမရှိဘူးဆက်လုံမယ်သုံးချိန်လေးချိန်တချို့ကခုချိန်မှာငါးချိန်ခွဲမှကြံနေတယ်တချို့တွေကနော်ဆက်လုံပါနောက်ထပ်နည်းနည်းပဲကြံတော့တယ် hallelujah တချို့ကတော့၆ချိန်ဖြစ်နေပြီအဖြေရမရသေးတော့စိတ်ပြက်ချင်းပြီတစ်ချိန်ပဲကြံတော့တယ် hallelujah မိမရှိပြောင်းတစ်ချိန်ပဲကြံတော့တယ်လို့ပြောပြပါ amen hallelujah လက်ခုပ်တီးတော်နှုတ်ကပတ်တော်တီးပြပါ amen praise the lordနောက်ဆုံးမှာခုနှစ်ချိန်မြောက်တဲ့ချိန်မှာရေကနေစပီးရေပြောင်းသွားတယ်ပေါ့နော်ဘယ်ချိန်လေးလဲဆိုတာကျွန်တော်မသိနိုင်ဘူးဒါပေမဲ့တေချာလာကတော့ရလက်မှာတော့သိရမှာဖြစ်ပါတယ်နောက်ဆုံးမှာသူဟာကလေးသားငယ်ကဲ့သို့ကျမ်းမာသွားတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်တန်ရှင်းချင်းတို့သူ၏အသားဒီငယ်16ကိုကြည့်အောင်သူ၏အသားဒီသူငယ်၏အသားကဲ့သို့ပြောင်း၍တန်ရှင်းချင်းတို့ရောက်၏အာမင်ဒီနေ့ကျွန်တော်တို့လက်တွေ့ကြကြမကြကြကျွန်တော်တို့လှုပ်ဆောင်တဲ့အခါဘုရားခင်က तू လှုပ်တဲ့ तू လုံးမဲ့နမိတ်လက္ခဏာကို तू ဟာတစ္ဆာရှိစွာလှုပ်ဆောင်တော်ဘုရားဖြစ်တယ်။အေလိယအာဟပ်ကြီးကိုတွားပြပါငါကမိုးရွာစေမယ်။နေမဂျော်ဒန်မြစ်မှာရေသွားကြခုနှစ်ချိန်ငါမင်းကိုအသားပြောင်းပေးမယ်ဟာလေလုယာ။ဒီငါသားကသမီးဒီနေ့ကျွန်တော်တို့မိတ်ဆွေဘုရားခင်ကစကားပြောနေတယ်။ကျွန်တော်တို့ကိုမဖြစ်နိုင်တာမခိုင်းပါဘူးဖြစ်နိုင်တာကိုခိုင်းတယ်။တင်လှုပ်နိုင်ပါတယ်ကျွန်တော်တို့ဂျော်ဒန်မြစ်တက်ပိုတန်တဲ့မြစ်တွေရှိပြန်ဖေဟာဂျော်ဒန်ဆိုဂျော်ဒန်ပဲအာမင်ပြီးတော့ဒီအာဟပ်မဟုတ်ဘဲနဲ့ကျွန်တော်ဒီလိုလှုပ်လို့ရမလားဈေးမစစ်ဘူးသူကချက်ချင်းပဲအာဟပ်စီကိုသွားတယ်တကယ်ပဲမိုးရွာလာတယ်ဟာလေလုယာဒီနေ့ဖေဟာရဲ့ကြီးမားသောမိုးရွာသွန်းခြင်းသင်ဘဝမှာကြုံတွေ့ဖို့ဖေဟာရဲ့ပြောင်းသောအသားရောင်အသားပြောင်းသွားတယ်မိုက်ကယ်ဂျက်ဆင်ကသူ့အသားကိုပြောင်းတာတော်တော်လေးကိုကုန်ကြခံတယ်ဒါပေမဲ့နောက်ဆုံးမအောင်မြင်ပါဘူးယဉ်ကြီးဒီနေ့ဖေဟာကပြောင်းပြီဆိုရင်တော့ကလေးသူငယ်ကဲသူဟာလေလုယာကလေးသူငယ်ကဲ့သို့အာမင်တကယ်တို့ဘုရားခင်က divine timing မှာ divine assignment ကိုတစ္ဆာရှိစွာလုပ်မယ်ဆိုရင် divine blessing ကိုရရှိမှာဖြစ်ပါတယ်အားလုံးကိုဘုရားခင်ကောင်းချီးပေးပါစေ